အားလုံးမင်္ဂလာပါခေါင်းရောင်းချက်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချက်နေကနေအိမ်အောင်လူမိုက်ဘူးမဆိုင်နေဆိုတဲ့ဇာတ်ရယ်ဒိဗယ်ကြောင့်လေးကိုရှင်းလင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်ပုံလေးငယ်စဉ်ကပင်ကြားခဲ့ဘူးပါတယ်တိုးတော့ဆိုလိုရင်းကိုဝါစာပင်အိမ်အောင်ချက်ပြီးဘူးဆိုင်ရင်လူမိုက်လားလူလိမ္မာမှာဘူးဆိုင်ရမလားစသဖြင့်ပေါ့အမှန်မတ
song kama lo, kain bu bo, morin li dai kaya, aye ma, dong li enau li mia, dai kap bare. Bubin ya, ni ka nero jengo, shudin bi, ausi jengo, tok bare. Nya kama lo, ausi jengo, shudin bi, kawan ai ausai go, tok lo bare. Kawan ai ausai ha, asai dap shide, taja, ai nau ma ma, bubin sai mi ye, nya ka, bubin ma lare liya, lizo, asai dap shide bare. จาลาได้คาเจ้ามาไอ้ที่กายโยคะမျိုးစုံဝင်လာနိုင်ပါတယ်ဒါကြောင့်မိမိအိမ်မှာဘူးမင်းဆိုင်ပြိုးပါကအိမ်ရဲ့တောင်မအိမ်မှာဘူးမင်းဆိုင်ပြိုးတင်ချောင်းကိုအိမ်အောင်လူမိုက်ဘူးမင်းဆိုင်နဲ့ဆိုတဲ့စာချုပ်ပြရှေ့လူကြီးများကစွန်မခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတာကတော့အိမ်အောင်လူမိုက်ဘူးမင်းဆိုင်နဲ့ဆိုတဲ့စကားရဲ့အဓိပ္ပာယ်အကြောင်းလေးပဲဖြစ်